ဆက်လက်ပြီး Country Manager Mr. Jackie Goma စာအုပ်နဲ့စာရေးကိရိယာများအားလှူဒန်းခြင်းနဲ့ကန်ဆမ်းမဲ့လက်ဆောင်များပေးအပ်ခဲ့ပါတယ်ခင်ဗျာ။အဲဒီနောက်ကျောင်းဆရာကြီးဦးလာမြင့်မှယခုလိုလာရောက်လှူဒန်းမှုအပေါ်ဝမ်းသာပီတိစကားများအားယခုလိုမျိုးပြောကြားခဲ့ပါတယ်။ဟောဆရာနာမည်ကတော့ကျောင်းဆရာကြီးဆရာဦးလာမြင့်ပါ။ကျောင်းကတော့အမက27ရွှေပြည်သားဖြစ်ပါတယ်။ဒီဆရာအနေနဲ့ဒီနေ့ကတော့အတိုင်းမရှိအမတန်ဝမ်းသာတယ်နော်။ဘာဖြစ်လို့လဲဆိုတော့မမီးခေါက်ဆွဲဆိုတာဒါတို့ဗမာပြည်မှာ TV တွေမှာဟောဟုတ်လားစားသောက်ဆိုင်တွေမှာဟောဆိုင်တိုင်းလူလူမှာမမီးခေါက်ဆွဲကောင်းမောက်ကောင်းဆိုပြီးတော့ကြော်ညာတယ်။အဲကြော်ညာတဲ့ကုမ္ပဏီကဝန်ထမ်းတွေကုမ္ပဏီကတာဝန်ရှိပုဂ္ဂိုလ်တွေကကိုယ်တိုင်ကိုယ်ကျဆရာတို့ဒီအကြောင်းကိုလာရောက်ပြောဒီကနေ့အကြောင်းရဲ့လိုအပ်ချက်တွေကိုလှူဒန်းတဲ့အတွက်ကြောင့်ဆရာအခုပင်စင်ယူကန်ဒီ2ရက်3ရက်လောက်မှာเนาะနောက်ဆုံးအနေနဲ့ဒီလိုလှူဒန်းပွဲတွေကိုတွေ့ကြုံရတဲ့အတွက်ကြောင့်မာမီခေါက်ဆွဲကုမ္ပဏီကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြလိုပါတယ်အဲဒီနောက်မှာတော့အကြောင်းဆရာကြီးဦးလာမြင့်မှကျေးဇူးတင်စကားပြောကြပြီးဆရာကြီးဦးလာမြင့်မှမမီးခေါက်ဆွဲအားဂုံပြူလွာပြန်လည်ပြည့်ရခဲ့ပါလေ။ပြည်ထောင်ခင်ဗျာဆက်လက်ပြီးအစီအစဉ်ရ Sales Manager ဦးမျိုးကျော်မှရွှေစုပေါက်သူဒေါ်နုနုရီအားရွှေစုပြည့်ရခဲ့ပါလေ။အဲဒီနောက်ရွှေစုကန်ထူးခဲ့တဲ့ဒေါ်နုနုရီမှဝမ်းသာပီတိစကားများအားတခုလိုမျိုးမေးမြန်းဖြစ်ခဲ့ပါလေ။ဟုတ်ကဲ့အဲ့နေ့ကမေလာ19ရက်ပေါ့19ရက်ကရဝမတ်မှာရဝမတ်မှာခောက်ဆွဲအိကန်ဆမ်းမဲ့ပါတဲ့ခောက်ဆွဲပဲလေးတုတ်ကိုဝယ်လိုက်တာဝယ်ပြီးတော့အိမ်ကျတော့ဟိုခောက်ဆွဲပြုတ်လောက်တာပေါ့နော်လောက်တော့သုံးထုံးမြောက်မှာပေါက်တာပါရွှေတမတ်သားပေါက်ပါလေအဲ့ဒီ TV မှာကြော်ညာတာပါအမ TV 4မှာကြော်ညာတာတွေ့တယ်အဲ့ဒါအဲ့ဒီကနေသိတာပါဟိုမမီးခောက်ဆွဲဒီနောက်ဒီထက်လည်းဟိုအများကြီးကောင်းတဲ့ကန်ဆမ်းမဲ့အစီအစဉ်တွေလည်းပေးနိုင်ပါစေမမီးခောက်ဆွဲလဲဒီတဲ့အထွန်းရှည်တိတက်ခံမြဲပါစေလို့ဆုတောင်းပေးပါတယ်မမီးခောက်ဆွဲကောင်းမကောင်အဲ့ဒီနောက်စူပေါင်းတပ်ပုံရိုက်ခြင်းနဲ့မမီးခောက်ဆွဲမှခောက်ဆွဲများဖြင့်ဧကန်ခြင်းတို့ပြုလို့၍အခမ်းအနားကိုအောင်မြင်စွာပြီးဆုံးစေခဲ့ပါတယ်ခင်ဗျာTV4 ရုပ်မြင့်တန်ကြားကြည့်ရှုနေသောပရိသတ်များခင်ဗျာဒီကနေ့မိတ်ဆက်ပေးခဲ့တဲ့ရွှေပြည်သာမြို့နယ်အမှတ်27အခြေခံပညာမူလာတန်းကျောင်းတွင်မြန်မာမာမီးမှထုတ်လုပ်ဖြန့်ဖြူးတဲ့ကျောင်းတွင်းလိုအပ်သည့်ပစ္စည်းများအားလှူဒန်းသည့်အခမ်းအနားကိုကြည့်ရှုခွင့်ရလို့အထူးပဲကျေနပ်လိမ့်မယ်လို့မျှော်လင့်မိပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံအနှံ့အပြားကိုရန်ကုန်မြို့တွင်းမှာရှိတဲ့စိတ်ဝင်စားစရာကောင်းတဲ့အခမ်းအနားများကိုဆက်လက်ရိုက်ကူးထုတ်လွှင့်တင်ဆက်ပေးတော့အောင်မှာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့ပရိသတ်များကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ